နေပြည်တော်တွင်ရေကြီးရေလျှံမှုတွေကြောင့်ပိတ်မိနေသူတွေအနက်889ဦးကိုရေလွတ်ရာနေရာတွေကိုကူညီကယ်ဆယ်ရွှေ့ပြောင်းပေးနိုင်ခဲ့ပြီးရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆက်လက်ဆောင်ရွက်နေရလို့သိရပါတယ်။ပြည်တော်စုနယ်မြေနေပြည်တော်အတွင်းမိုးသက်ထန်စွာရွာသွန်းမှုကြောင့်ရေတွေဝင်ရောက်လျက်ရှိရာမိသက်ဦးစီးဌာနကရှာဖွေကယ်ဆယ်ရေးတပ်ဖွဲ့ဝင်တွေကရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်လျက်ရှိရလို့သိရပါတယ်။လက်ရှိမှာရေကြီးရေလျှံမှုတွေကြောင့်ပိတ်မိနေတဲ့ကင်းသာလမ်းဆောင်က29ဦး၊တာယာအေးက12ဦး၊စင်တဲကြီးရွာက42ဦး၊အောင်စေရဘရင်အောင်ပိန်းတော်ကလူဦးရေ120၊ရှောက်ကုန်းနဲ့ကင်းသာကလူဦးရေ50၊အနော်ရထရက်ကွက်က19ဦး၊နောက်သင်္ခါရွာသစ်က18ဦး၊မကြီးပင်ဘရင်အောင်ဂရင်တရားစေယုံဓမ္မရိပ်သာက445ဦး၊ဘိုးဘွားရိပ်သာမှ35ဦး၊ကြည်တောင်ကန်နဲ့အောင်ပန်းကျေးရွာက18ဦး၊တာယာကုန်းကျေးရွာက10ဦးတရက်တမိန်ကျေးရွာက54ဦးဘောကတီရီကာကြီးဝင်းက9ဦးလေဝေးလက်ပံကုန်းကျေးရွာက10ဦးအောင်စမူလေးလန်းက22ဦးစုစုပေါင်းရေဘေးသင့်ပြည်သူ889ဦးကိုရေဘေးလွတ်ရာနေရာတွေကိုကူညီကယ်ဆယ်ရွှေ့ပြောင်းပေးနိုင်ခဲ့ကြောင်းနဲ့ရှာဖွေကယ်ဆယ်ရေးလုပ်ငန်းတွေအရှိန်ဟုန်မြင့်ဆက်လက်ဆောင်ရွက်နေရလို့မိသက်ဦးစီးဌာနကထုတ်ပြန်ပါတယ်။လက်ရှိမှာလေဝေးမြို့နယ်အတွင်းဒီနေ့စက်တဘာ12ရက်မနက်ပိုင်းမှာစစ်တောင်းမြစ်ဘေးဝယ်ရမှာရှိတဲ့ကျေးရွာတွေဖြစ်တဲ့ကုန်းကြံကုန်းကျေးရွာ၊ရုံးပြင်ကျေးရွာဖွဲ့ကြီးရိုးကျေးရွာ၊ရေကာကျေးရွာ၊ပေါင်းမြိုင်ကျေးရွာတွေကိုရေတွေဝင်ရောက်နေရလို့သိရပါတယ်။